ဒီနေ့ပွဲကတော့ဒါကိုရီးယားနိုင်ငံ CJB ကုမ္ပဏီပေါ့နော်သူကနေပြီးတော့ကိုရီးယားနိုင်ငံကနေပြီးတော့အခြေပြုပြီးတော့ဒေသတွင်းနိုင်ငံတွေမှာလူငယ်များကို10ရက်နော်ရုပ်ချင်းချင်းကပညာသင်ကြားတဲ့သင်တန်းပေါ့ဒီသင်တန်းကိုမြန်မာနိုင်ငံမှာပထမဆုံး2019ခုနှစ်မှာစတင်ဖွင့်လှစ်ဖို့ဒါယူရတဲ့ဒါမိတ်ဆက်ခြင်းအခမ်းအနားဖြစ်ပါတယ်။ဒါပေါ်ပေါက်လာခြင်းကလည်းဟိုပြီးခဲ့တဲ့အပိုင်းတွင်ကနိုင်ငံတော်တိုင်းမင်္ဂပုဂ္ဂိုလ်ရဲ့လာညွန်မှုရနိုင်ငံတကာဟိုတွားရောက်ပြီးရုပ်ရှင်ဖွင့်ပြတိုးတက်ဖို့အတွက်တွားရောက်လေ့လာတဲ့အခါမှာကိုရီးယားနိုင်ငံရောက်ရှင်ကာလာမှာဒါကိုချိတ်ဆက်မိခဲ့ကြတာဖြစ်ပါတယ်။ဒီပြတ်ကိုမြန်မာနိုင်ငံရုပ်ရှင်စီအောင်နဲ့ဝိုင်းဝန်းပတ်မှုမှုနေနဲ့တက်ရောက်ခဲ့ခြင်းဖြစ်ပါတယ်မြတ်။အဲတင်နာမှာပါဝင်တဲ့အမှုပညာရှင်တွေကတော့ကြီးကြသူများတော့ရိုက်တိုင်းရှာဦးကြည်စိုးထွန်းတို့ဦးညီညီထွန်းလွင်တို့ရှာဦးမျိုးမင်းဦးမျိုးစောအောင်ဦးအေဝမ်ဒိတ်ထော့ဒါရိုက်တာယွန်းနော်အော်ဒရိုက်တာအခုထူတာဆိုင်ဖြင့်ဒီပုံကများကနေပြမတင်ပါပါဒါပေမဲ့သင်္ကန်းရဲ့ guideline ကတော့တူတူရဲ့ guideline အတိုင်းသွားမှာဖြစ်ပါတယ်ခင်ဗျာရှင်းနေမှာတယ်ခင်ဗျာခုနပြောသွားတဲ့အတိုင်းပါပဲလူငယ်တွေကိုဆက်တာကာလာအတွင်းမှာပဲရုပ်ရှင်ကိုစတင် story ပေါ့ဇာလန်စတင်စဉ်းစားတာပြီးတဲ့ခါကျဇာလန်ကိုဇာညွန့်ခွဲတာပြီးတဲ့ခါကျလို့ရှင်အဲ့ဒီမှာပါဝင်ပြီးတော့မှရိုက်ကူးခြင်းရိုက်ကူးတဲ့နေရာမှာဆိုလို့ရှင်လည်းရုပ်ဆောင်ကောဒရိုက်တာကောရိုက်ကူးမှုကောဒါသူတို့ဖာသူတို့လုပ်အောင်ပါပါပြီးတော့ edit ပြုလုပ်တာပြီးတဲ့ခါကျတော့ဒီဟာကိုကအချော့တတ်တာပြီးရင်ဒါကို marketing ကျင်ညာတဲ့သဘောထားဒါကိုရက်တို့အတွင်းမှာစုံစည်းအောင်သူတို့တင် जा ပေးမှာပါနိုင်ငံတကာမှာလည်းဒီလိုမျိုးတင် जा လို့အောင်မြင်ခဲ့ပါတယ်တရုတ်နိုင်ငံဗီယက်နမ်အင်ဒိုနီးရှားကမ္ဘောဒီးယားရှာဒေသတွင်းနိုင်ငံတွေမှာဆိုလည်းအောင်မြင်တဲ့ class တစ်ခုဖြစ်ပါတယ်ကျွန်တော်တို့မြန်မာလူမျိုးတွေအတုခိုးလွယ်ပါတယ်တလွယ်တင်လည်းအတုခိုးလွယ်တယ်ဆိုတော့မြန်မာလူမျိုးတွေရဲ့ကောင်းမွန်တဲ့ဇာတ်ကူရှိပါတယ်ဒီအတွက်မြန်မာကလေးငယ်တွေကပုံမွေပြီးအောင်မြင်လိမ့်မယ်လို့လည်းယူဆပါတယ်ဟုတ်ကဲ့အသက်16နှစ်ကနေ16နှစ်အတွင်းဖြစ်ရပါလိမ့်မယ်လူငယ်တွေဖြစ်မယ်မိဘတွေခွင့်ပြုချက်ရှိရမယ်မိမိလာရောက်တက်နိုင်တာဖြစ်ရမယ်တနားရက်ပြစ်တက်ရမယ်ဆိုတဲ့ဟာတွေကတတ်မှတ်ထားရရှိပါတယ်ရွေးချယ်တာတော့ရွေးချယ်ဖို့အဖွဲ့နဲ့ရွေးချယ်ကြမှာဖြစ်ပါတယ်ဒါကတော့ဒီရွေးချယ်မှုပိုင်းနဲ့အဲတမတာတဲ့ criteria တွေကတော့အခု JCGV Total Frame Making School ဟို class ကနေပြမဒါထုတ်ပြန်ကြီးညာပါလိမ့်မယ်မရှိဘူးပါခင်ဗျဒါက free time ပဲမှတင်လာမှာတပါလေဟုတ်ကဲ့ပါလူငယ်တွေကိုဖိတ်ခေါ်ပါရခင်ဗျကျွန်တော်မြန်မာနိုင်ငံမှာရုပ်ရှင်ကိုချင်မြန်လို့တဲ့ရုပ်ရှင်ကိုဝါသနာပါတဲ့လူငယ်တွေများစွာရှိမယ်လို့ကျွန်တော်ယုံကြည်ပါတယ်ကျွန်တော်တို့ကလည်းဒီလိုပဲချင်မြန်လို့ခဲ့ရတာပါပဲစန္ဒဝါဝါနဲ့ပေါ့နော်ကျွန်တော်တို့ကတော့ဆိုတော့ဒီဘက်ခက်ကလေးများကျွန်တော်တို့ရပုံမကန်ကောင်းပါတယ်ဒီလိုမျိုးနိုင်ငံတကာကနေပြမလာရောက်ပြီးဖွင့်လိုက်တဲ့သင်္นานမျိုးမှာတက်ရောက်ကြစီခြင်းပါတယ်ဒီလိုတက်ရောက်ပြီးဒီသင်္นานပြီးသွားရုံနဲ့နေမကဘဲနဲ့ဒီသင်္นานဆင်းသွားပြီးတော့မှထူးချွန်းတယ်နော်တောက်ပြောင်နဲ့ထူးချွန်းတယ်စူးစမ်းမှုရှိကြရဲဆိုရင်မိမိတို့ကတက်ရောက်ဆက်လက်ပြီးတော့လဲရှောင်းလန်းခြင်းနဲ့ဆိုရင်ဆက်လက်ပြီးတော့မှနိုင်ငံတကာဆိုင်းချင်းဆောင်သင်္นานเจ้าနေနဲ့ join ပေးဖို့ကိုလဲဆက်လက်စီစဉ်သွားဖို့ကိုကျွန်တော်တို့စူးစမ်းနေကြပါတယ်ခင်ဗျာကျွန်တော်မြန်မာလူရှင်စာဘုထုံးရှင်စာကတော့ဒရေသားလေးစာမထမတ်တဲ့အလုပ်တစ်ခုလုပ်ရင်းကတော့ကျွန်တော်မြန်မာရုပ်ရှင်ကအခုနှစ်ပြည်တာဒီလိုဒီလိုပဲကျွန်တော်တို့မထမတ်ပဲဒီလိုရက်ကောင်းမယ်လို့အောက်နေနေမှာတဲ့လို့ဆိုလေကျွန်တော်အာပိစကားပြောရင်းနဲ့တာလို့လည်းပြောလို့ပါတယ်